1920ခုနှစ်မြန်မာနိုင်ငံတရားစီရင်ထုံးစာမျက်နှာနံပါတ်112ဦးအောင်ခင်မော်ယူကန်တရလိုနှင့်ဦးကုတ်ရန်ယူကန်တရခန့်ဤစီရင်ထုံးအော်ဒီယိုဘုတ်ကိုထပ်တန်းရှင်းနေဦးအောင်ခိုင်ဦးထပ်တန်းရှင်းနေဒေါ်ပြပြဖြိုးနှင့်တရားလွှတ်တော်ရှင်းနေဦးထင်လင်းဦးတို့မိသားစုကအစီအစဉ်ဆောင်ရွက်ပြီးဒေါ်သက်စင်နေမှပြောကြားခြင်းဖြစ်ပါသည်နိုင်ငံတော်တရားရုံးချုပ်တရမဒုတိယအယူခံမှုတရားသူကြီးဦးချင်းနှင့်တရားသူကြီးဦးသက်ဖေတို့ရှိတွင်ဦးအောင်ခင်မော်ယူကန်တရလူနှင့်ဦးကုတ်ရန်ယူကန်တရခန့်ကာလစည်းကတ်သက်ဥပဒေအချက်59အရချင်းငွေကိုပြန်ဆက်စေခြင်းနှင့်အကျုံးဝင်ခြင်းအချက်120အရအခြားသီးသန့်ပြဋ္ဌာန်းထားသည့်အချက်တစ်ခုခုနှင့်အကျုံးဝင်မှသာသက်ဆိုင်မည်ဖြစ်ခြင်းအချက်115နှင့်ပတ်သက်၍ရှင်းလင်းချက်ဆုံးဖြတ်ချက်အချက်115မှာစာနှင့်ရေးသားမှတ်ပုံတင်ခြင်းမရှိသည့်အတိအလင်းပြောဆို၍ဖြစ်စေအတိအလင်းမဟုတ်သောလည်းသဘောတရားသည့်အနေဖြင့်ဖြစ်စေပြုလုပ်ခဲ့သည့်ပဋိညာဉ်ကိုဖောက်ဖျက်သည့်အတွက်ရောကြီးငွေရလိုမှုနှင့်သက်ဆိုင်သည်ဤချက်နှင့်အကျုံးဝင်ရန်စာနှင့်ရေးသားမှတ်ပုံတင်ခြင်းမရှိသည့်ပဋိညာဉ်ရှိရမည်ထိုပဋိညာဉ်ကိုချိုးဖောက်ခဲ့ပြီးဖြစ်ရမည်ယင်းသို့ချိုးဖောက်ခဲ့သည့်ပဋိညာဉ်အတွက်ရောကြီးငွေတောင်းဆိုခြင်းဖြစ်ရပေမည်ရုပ်ကုန်မှုတွင်ယူကန်တရလိုယူကန်တရပြိုင်နှင့်အခြားပုဂ္ဂိုလ်16ဦးတို့သည်တစ်လလျှင်ငွေကျပ်300စီ18လတိုင်တိုင်ထည့်ဝင်ကြပြီးတစ်လလျှင်2ဦးစီခွဲဝေကြရဲနှုတ်ကပတ်ရှိကြသည်17လအကြာတွင်ထိုပဋိညာဉ်အတိုင်းဆက်လက်ဆောင်ရွက်ခြင်းမပြုသဖြင့်ပဋိညာဉ်ချိုးဖောက်မှုရှိခဲ့သည်ထိုကဲ့သို့ပဋိညာဉ်ကိုချိုးဖောက်ခဲ့သည့်အကြောင်းကြောင့်ယူကန်တရလိုအပေါ်ယူကန်တရပြိုင်ကမိမိထက်ဝင်သည့်ငွေကျပ်3159ကိုတောင်းဆိုခဲ့ရာရှင်းသူတောင်းဆိုခြင်းသည်ရောကြီးငွေတောင်းဆိုခြင်းပင်ဖြစ်သည်။ရောကြီးငွေဆိုသည်မှာငွေမြည်၍မြည်မြရလိုသည်ဟုတိကျသေးချာစွာဖော်ပြသည်ဖြစ်စေမဖော်ပြသည်ဖြစ်စေနှစ်နာမှုအတွက်တောင်းဆိုသည့်ငွေအလုံးနှင့်အကျုံးဝင်သည်တို့ဖြစ်ရာအယူခံတရပြိုင်ကအယူခံတရလိုအပေါ်တောင်းဆိုသောငွေမှာကာလစင်ကတ်သက်ဥပဒေပထမဆရာဤအချက်115နှင့်အကျုံးဝင်နေသည်ဟုကျွန်ုပ်တို့ယူဆသည်ယင်းသို့အကျုံးဝင်နေလျင်အချက်120ကိုသုံးစွဲခြင်းမပြုနိုင်ပေအယူခံတရလိုအတွက်ဦးအောင်ခင်အယူခံတရခန့်အတွက်မစ္စတာအင်စီစင်တရားသူကြီးဦးသက်ဖေပသိမ်မြို့နယ်နေပိုင်တရမယုံတွင်ယူကန်တရပြိုင်ကအယူကန်တရလူအပေါ်ငွေကျပ်3150ရလူကြောင့်တရားဆွဲဆိုရာဆွဲဆိုသည့်အမှုသည်စီကန်သက်ချိန်ကျော်လွန်နေပြီဟုမူလယုံမှဆုံးဖြတ်၍ပလက်လိုက်သဖြင့်ပသိမ်မြို့ခရိုင်တရမယုံသို့အယူကန်တရပြိုင်ကအယူကန်ဝင်သောအခါအယူကန်ယုံကစီကန်သက်ချိန်ကျော်လွန်ခြင်းမရှိသေးဟုကြောက်ယူပြီးအယူကန်တရပြိုင်ဆွဲဆိုသောအမှုကိုပြန်လည်စစ်ဆေးရန်အမိန့်ချမှတ်လိုက်သောကြောင့်ဤဒုတိယအယူကန်မှုပေါ်ပေါက်လာရခြင်းဖြစ်သည်လွန်ခဲ့သည့်1963ခုနှစ်မီလာတွင်အယူခံတရလိုနှင့်အယူခံတရပြိုင်တို့အပါအဝင်ပသိမ်မြို့နေကုန်တဲ့ငယ်စား18ဦးသည်ငွေစုသက်သာချောင်းချီရေးအတင်းတဲဖွဲ့စည်းတည်ထောင်ခဲ့ကြသည်အတင်းသားတိုင်းသည်တလားလျင်ငွေချက်300စီထည့်ဝင်ကြရန်ဖြစ်ပြီးပထမလတ်အတွက်စုဆောင်ရရှိသည့်ငွေများကိုတိုးနှုတ်များဆုံးပေးသည့်အတင်းသားကယူရန်ဖြစ်သည်အတိုးကိုကြံအတင်းသားများကညီတူညီမျှခွဲဝေယူကြရမည်ဖြစ်သည်နောင်လာများငွေရရှိပြီးသူများကိုဖယ်၍ငွေမရသေးသောသူများအားထိုစနစ်အတိုင်းလှည့်ကျယူကြရန်ဖြစ်ပေသည်။အယူခံတရလူကအတင်းသားများကိုလဆင်စီဝေးခေါ်ပြီးထိုစီစဉ်တိုင်းတိုင်းနေဖြင့်ဆောင်ရွက်ပေးရန်ဖြစ်သည်။ယင်းသဘောတူညီချက်အရ1963ခုနှစ်မေလအတွက်စုဆောင်ရရှိသောငွေကျပ် 5,100 ကိုအယူခံတရလူသည်အတိုးငွေအများဆုံးကျပ် 240 ပေးနိုင်သဖြင့်ရရှိခဲ့ပေသည်။နောင်လာများတွင်လည်းထိုအစီအစဉ်အတိုင်းဆက်လက်ဆောင်ရွက်ခဲ့ရာ1964ခုနှစ်ဧပြီလ၌စိုင်းလုံငန်းများကိုအစိုးရကပြည်သူပိုင်သိမ်းလိုက်သဖြင့်ထိုလမှစ၍မူလသဘောတူညီချက်အတိုင်းမဆောင်ရွက်နိုင်တော့ဘဲရဆိုင်ထားခဲ့ရသည်ယင်းသို့ရဆိုင်လိုက်သည့်အချိန်တွင်ယူခံတရပြိုင်သည်တလားလျင်ကျပ်300နှုတ်မြင့်17လတတီငွေကျပ်3300ထည့်ဝင်ခဲ့ရပြီဖြစ်သည်ထို17လအချိန်တွင်၎င်းသည်အတိုးငွေအဖြစ်ငွေကျပ်150ကိုသာရရှိခဲ့သည်နောက်ပိုင်းတွင်အယူခံတရပြိုင်ကမူလအစီအစဉ်တိုင်းဆက်လက်ဆောင်ရွက်ရန်အယူခံတရလိုအားပြောကြတော်လဲမရသဖြင့်ထဲ့ဝင်ငွေမှပြန်မရသည့်ငွေကျပ်3150ကိုအယူခံတရလိုပေါ်တရားဆွဲဆိုခဲ့ခြင်းဖြစ်ပေသည်မ
မူလယုံမှယူကန်ဒီရဲ့ပြိုင်တရားစဲဆိုတောင်းခံသောငွေမှာချင်းငွေသာဖြစ်၍ကာလာစီကန်သက်အဥပဒေပထမနောက်ဆက်တွဲ၏အချက်59ရာနောက်ဆုံးငွေကြေးအဆက်အသွယ်ရှိခဲ့ကြသည့်1964ခုနှစ်ဧပြီလကစ၍၃နှစ်အတွင်းတရားစဲဆိုရမည်ဖြစ်ရာ1968ခုနှစ်ဩဂုတ်လကမှတရားစဲဆိုခဲ့ခြင်းဖြစ်၍စီကန်သက်အချိန်ကျော်လွန်နေပြီဟုဆုံးဖြတ်ခဲ့သည်ပထမအယူခံရုံးမှအယူခံတရပြိုင်ဆွဲဆိုသည့်ငွေသည်အယူခံတရလိုကအယူခံတရပြိုင်တဦးတီထင်မှတစ်ချိန်တည်းချေယူခဲ့သည့်ငွေမဟုတ်သဖြင့်အချက်59နှင့်အကျုံးမဝင်ပန်အချက်120နှင့်သာသက်ဆိုင်သောကြောင့်စီကန်သက်အချိန်ကျော်လွန်ခြင်းမရှိသေးဟုယူဆခဲ့ပေသည်အယူခံတရလို၏တရားရုံးချုပ်ရှိနေဦးအောင်ခင်ကအချက်59နှင့်အကျုံးမွယ်ဟုဆိုစေကာမူအချက်115နှင့်အကျုံးဝင်နေသောကြောင့်အချက်120နှင့်သက်ဆိုင်သည်ဆိုသောပထမအယူခံရုံးဤဆုံးဖြတ်ချက်သည်မှားယွင်းနေကြောင်းတင်ပြသွားသည်။ကာလာစီကန်သက်အဥပဒေပထမဆရာ၏အချက်120သည်အခြားတိခြားပြဋ္ဌာန်းထားသည့်အချက်တစ်ခုခုနှင့်အကျုံးမဝင်မှသာသက်ဆိုင်မည်ဖြစ်သည်။သို့ဖြစ်၍အယူခံတရပြိုင်ဆွဲဆိုသောအမှုသည်အခြားတိခြားပြဋ္ဌာန်းထားသည့်အချက်တစ်ခုခုနှင့်အကျုံးဝင်ခြင်းရှိမရှိဆိုသောပြဿနာကိုစမ်းစစ်ရန်လိုပေသည်။အချက်59မှာချင်းငွေကိုပေးဆက်စီလူမှုနှစ်သားအကျုံးဝင်သည်ယခုအမှုတွင်အထက်၌ဖော်ပြခဲ့သည့်အတိုင်းယူခန်တရေလိုကယူခန်တရေပြိုင်ထမ်းမှဆွဲဆိုခဲ့သည့်ငွေများကိုဓာတ်တိုက်ချင်းငားခဲ့သည့်ကိစ္စမဟုတ်ဘဲ၎င်းတို့နှစ်ဦးအပါအဝင်လူ18ဦးကတစ်လလျှင်ငွေကျပ်300စီ18လတိုင်တိုင်ထည့်ဝင်စုဆောင်ပြီးအလဲကျတစ်ယောက်လျှင်တစ်လစီခွဲယူကြရန်သဘောတူဆောင်ရွက်ခဲ့ခြင်းကြတာဖြစ်သည့်အလျောက်အချက်59သက်ဆိုင်ခြင်းမရှိဟုယူဆသောပထမယူခံရုံးဤဆုံးဖြတ်ချက်သည်မှားယွင်းသည်ဟုမဆိုသာပေ။အယူခံတရပြိုင်ဤတရားရုံးချုပ်ရှိနေမစ္စတာဆင်ကအယူခံတရပြိုင်သည်တလလျင်ငွေကျပ်300စီအယူခံတရလိုထမ်း၌ယုံကြည်အနံသည်ဟုဆိုရမည်ဖြစ်ရာကာလစီကန်သက်အဥပဒေပုံမှန်30ရာအယူခံတရလိုအပေါ်ဆွဲဆိုသည့်အမှုသည်ကာလစီကန်သက်အားအကြောင်းပြု၍ပိတ်ပင်ခြင်းမရှိကြောင်းတင်ပြသွားသည်အယူခံတရလူကအယူခံတရပြိုင်ပါဝင်အခြားအသင်းသား18ဦးထံမှ၎င်းတို့အချင်းချင်းသဘောတူညီချက်အရလာစဉ်ထဲဝင်ပေးသွင်းငွေများကိုလက်ခံပြီးအလှည့်ကျအသင်းသားအားပေးအပ်သည့်ကိစ္စကိုဆောင်ရွက်ခဲ့ခြင်းသာဖြစ်ရာ၎င်းသည်အယူခံတရပြိုင်၏ငွေများကိုယုံမှန်အနှံခြင်းခံရသူဖြစ်သည်ဟုယူဆရန်ခဲယဉ်ပေသည်အချက်115မှာစာနှင့်ရေးသားမှတ်ပုံတင်ခြင်းမရှိသည့်အတ္တိအလင်းပြောဆိုရေးဖြစ်သည့်အတ္တိအလင်းမဟုတ်တော့လဲသဘောတရားသည့်အနေဖြင့်ဖြစ်စေပြုလုပ်ခဲ့သည့်ပြည်ညင်ကိုဖောက်ပြသည့်အတွက်ရောကျင်းငွေရလိုမှုနှင့်သက်ဆိုင်သည့်ဤချက်နှင့်အကျုံးဝင်ရန်စာနှင့်ရေးသားမှတ်ပုံတင်ခြင်းမရှိသည့်ပြည်ညင်ရှိရမည်ထိုပြည်ညင်ကိုချုပ်ဖောက်ခဲ့ပြီးဖြစ်ရမည်ယင်းသို့ချုပ်ဖောက်ခဲ့သည့်ပြည်ညင်အတွက်ရောကျင်းငွေတောင်းဆိုခြင်းဖြစ်ရပေမည်ယခုအမှုတွင်အယူခံတရလိုအယူခံတရပြိုင်နှင့်အခြားပုဂ္ဂိုလ်16ဦးတို့သည်တစ်လလျင်ငွေကျပ်300စီ18လတိုင်တိုင်ထည့်ဝင်ကြပြီးတစ်လလျင်တဦးစီခွဲဝေကြရန်နှုတ်ကပတ်ရှိကြသည်17လအကြာတွင်ထိုပရိညင်အတိုင်းဆက်လက်ဆောင်ရွက်ခြင်းမပြုသဖြင့်ပရိညင်ချိုးဖောက်မှုရှိခဲ့သည်ထိုကဲ့သို့ပင်ပရိညင်ကိုချိုးဖောက်ခဲ့သည့်အကြောင်းကြောင့်အယူခံတရလိုအပေါ်အယူခံတရပြိုင်ကမိမိထည့်ဝင်ခဲ့သည့်ငွေကျပ်3159ကိုတောင်းဆိုခဲ့ရာရင်တို့တောင်းဆိုခြင်းသည်ရောကျင်းငွေတောင်းဆိုခြင်းဖြင့်ဖြစ်သည်ရောကျင်းငွေဆိုသည်မှာငွေမြည်၍မြမရလိုသည်ဟုတိကျသေးစွာဖော်ပြသည်ဖြစ်စေမဖော်ပြသည်ဖြစ်စေနစ်နာမှုအတွက်တောင်းဆိုသည့်ငွေအလုံးနှင့်အကျုံးဝင်သည်တို့ဖြစ်ရာအယူခံတရပြိုင်ကအယူခံတရလိုအပေါ်တောင်းဆိုသောငွေမှာကာလစီကန်သက်အဥပဒေပထမဆရာ၏အချက်115နှင့်အကျုံးဝင်နေသည်ဟုကျွန်ုပ်တို့ယူဆသည်ယင်းသို့အကျုံးဝင်နေလျင်အချက်120ကိုသုံးစွဲခြင်းမပြုနိုင်ပေအချက်115အရစီကန်သက်အချိန်ကိုပရိညင်ဖောက်ဖျက်သည့်အချိန်မှစတင်၍ရေးတွက်ရမည်ဖြစ်ပြီး၃နှစ်အတွင်းတရားစွဲဆိုရမည်ဖြစ်သည့်ပရိညင်ကို1964ခုနှစ်ဧပြီလတွင်ဖောက်ဖျက်ခဲ့ခြင်းဖြစ်၍1968ခုနှစ်ဧပြီလကမှဆိုခဲ့သည့်အယူခံတရပြိုင်၏အမှုသည်စီကန်သက်အချိန်ကျော်လွန်နေကြောင်းထင်ရှားသည်အထက်ပါအကြောင်းရများကြောင့်ပထမယူခံရုံး၏အမင့်ကိုပယ်ဖျက်လိုက်ပြီးအယူခံတရပြိုင်၏အမှုကိုပလတ်လိုက်သောမူလယုံ၏ဒီဂရီကိုပြန်လည်အတည်ပြုလိုက်သည်အမှုတွင်ပေါ်ပေါက်နေသောအကြောင်းချင်းရများအရာအယူခံတရလိုနှင့်အယူခံတရပြိုင်တို့သည်သုံးယုံစလုံးတရားစီများကိုမိမိတို့ဘာသာကြားခံကြရမည်